ဒီနေ့ပြောပြခြင်းတဲ့အကြောင်းအရာလေးကတော့ဒီလုပ်ငန်းစတင်ခြင်းတဲ့လူတွေပဲဖြစ်ဖြစ်လုပ်ငန်းတွေထပ်ပေါ်ကြီးထွားခြင်းတဲ့လူတွေပဲဖြစ်ဖြစ်လက်ရှိတပ်ပေါ်အောင်မြင်ခြင်းတဲ့လူတွေပဲဖြစ်ဖြစ်ကျွန်တော်တို့ဖတ်တင်တဲ့ဘီလီယနာပီတာတီလို့ခေါ်တဲ့ဒီပုံကိုရေးထားတဲ့ဒီ0 to 1ဆိုတဲ့စာအုပ်လေးဖြစ်ပါတယ်ဒီစာအုပ်လေးပါ0 to 1အဲ့တော့မိတ်ဆွေဖတ်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Dream Lab မှာဖတ်ကြည့်လို့ရပါတယ် Dream Lab ဆိုတာကတော့Dream Lab ဆိုတော့ကျွန်တော်တို့ကပ္ပကျော်စာအုပ်တွေကိုအစီအနစ်ထုတ်ထားပြီးတော့မှမိတ်ဆွေတို့အနေနဲ့နေ့တိုင်းဖတ်သွားလို့ရအောင်တရက်ကိုတအုပ်တင်ပြီးွားတယ်ဒီ subscription service ဖြစ်ပါတယ်အဲ့တော့ dreamlab.news မှာဝင်ရောက်ဖတ်ကြည့်လို့ရပါတယ် Okay အဲ့တော့ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာတော့ 0 to 1 ပေါ့အဲ့တော့ 0 to 1 ကိုကြီးတဲ့လူက Peter Thiel လို့ခေါ်ပြီးတော့မှသူက billionaire တယောက်ဖြစ်ပါတယ်သူ billionaire တယောက်ဖြစ်တာနဲ့အညီကျွန်တော်တို့ဟိုတည်ထားတဲ့ဒီ PayPal လို့ခေါ်တဲ့ဒီ payment service ကို co-founder လုပ်ခဲ့တဲ့လူပြီးလို့ရှိရင် Facebook ရဲ့ early investor တယောက်ဖြစ်တယ်လို့သူအနေနဲ့နာမည်ကြီးတဲ့ဒီ venture capitalist တယောက်ဖြစ်ပါတယ်အဲ့တော့ပုံမှန်တော့ VC နဲ့ဒီ angel နဲ့ပါကွာလဲဆိုလို့ရှိရင် angel ဆိုတော့တနည်းအားဖြင့်ကိုယ်ကငွေရှိတယ်ကိုယ်ကလုပ်ငန်းလေးတွေကိုကြည့်တယ်စိတ်ဝင်စားတယ်ဆိုရင်းနှီးမြှုပ်နှံမှုလုပ်တယ်ဒါကြောင့်ကျွန်တော် angel investor လို့ခေါ်တော့ဗောတရုပ်လို့ဆိုရင်တော့ Tianxi လို့ခေါ်တယ်အဲ VC ကကြတော့သူက fan နဲ့အလုပ်လုပ်တာဗော venture capitalist လို့ခေါ်တယ်အဲ့တော့သူတို့ပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ဒီ angel investor တွေက seed funding လို့ခေါ်တဲ့ဒီပထမဒီ idea ကနေစပြီးတော့မှလုပ်ငန်းစတင်တဲ့အစဉ်တွေမှာပို့ပြီးတော့မှလုပ်လို့ရှိပါတယ် Okay အဲ့တော့ဒီ0 to 1 sound မှာ Peter Thiel ပြောထားတဲ့ idea လေးအရင်ကောက်ပါတယ်ဒီကျွန်တော်တို့ဒီနည်းပညာမှာဆို unicorn လို့ခေါ်တာပေါ့$1 billion ဖြစ်သွားတဲ့ company valuation ဖြစ်သွားတဲ့ company ကို unicorn လို့ခေါ်ပါတယ်ဒီနေ့ခင်မှာတော့ unicorn company တွေကများလာပြီဒီကခွန်တို့ဘာလို့ဖြစ်လာလဲဒီကခွန်ဆိုတာ$10 billion နဲ့အထက် valuation ရှိတဲ့ company ပေါ့အဲ့တော့ဒီထဲမှာသူပြောထားလဲဆိုလို့ရှိရင်ဒုတိယ Facebook ဒီ Facebook လိုမျိုး social media company ဖြစ်မှာမဟုတ်ပါဘူးတဲ့ဒုတိယ Google ဒီ Google လိုမျိုး search engine company ဖြစ်မှာမဟုတ်ပါဘူးတဲ့ဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့လောကမှာကျတော့ကျွန်တော် copy ကူရာတွေအရန်ကောင်းတယ်လေမဆိုရင်ဒီလုပ်ငန်းလုပ်ဖြစ်တယ်ဆိုသူနောက်ကနေလိုက်ပြီးတော့မှသူပုံစံတိုင်းသူခိုးရည်လုပ်ကြတယ်အဲ့တော့ဒီလိုမျိုးလုပ်တာတွေကဒီအနောက်တိုင်းဒီနိပညာကုမ္ပဏီတွေကြားထဲမှာခင်မစားပါအောင်ဒီလုပ်ငန်းတစ်ခုမှအောင်မြင်ခြင်းနဲ့ဆိုရင်နံပါတ်1ကကျွန်တော် monopoly ဆိုတာအရေးကြီးပါတယ် monopoly ဆိုတာလုပ်ငန်းတစ်ခုကိုလက်ဝက်ကြီးအုပ်ကွာတာပါဥပဒေအရတော့သူက monopoly လက်ဝက်ကြီးအုပ်မှုကာကွယ်ထားပါတယ်ဒီ antitrust law ဆိုတာ ਨੇ ကာကွယ်ထားတယ် microsoft အနေနဲ့ဆိုလို့ရှိရင်လည်းအရင်က antitrust law ਨੇ တရားစွဲခံရဘူးတယ်အဲ့တော့ဒီ monopoly ကိုရဖို့အရေးကြီးပါတယ်တဲ့ဥပမာအားဖြင့်ဆိုလို့ရှိရင် Google ဆိုလို့ရှိရင်သူက monopoly လုပ်ထားတယ်အဲဒါပေမဲ့ monopoly လုပ်ထားမဲ့မသိအောင်သူလုပ်ထားတယ်ဒီနေ့ခင်မှာ Google လို့ပြောလိုက်လို့ရှိရင်သူအနေနဲ့ Android phone တွေလည်းရှိတယ် search engine ရှိတယ် YouTube ရှိတယ်တခြားဒီ Waymo တို့လို self driving car တွေသူလုပ်နေတယ်အများကြီးသူမှာ service တွေရှိတယ်ဒါပေမဲ့ကျွန်တော်တို့ search engine လို့ပြောလိုက်လို့ရှိရင်ဘယ်သူဦးစီးတာလဲ Google အဓိကဦးစီးတာတယ်ဒါပေမဲ့ Google အနေနဲ့ monopoly လုပ်ထားတယ်ဆိုတာမသိတာအောင်အဲ့တော့ဒါမျိုးတမ်းမျိုး monopoly market ကိုတွားပါမယ်တဲ့အဲ့တော့ monopoly market ကိုတွားတဲ့နေရာမှာဆိုရင် social media တို့လိုမျိုးမှာဆိုလို့ရှိရင် network effect ဆိုတာရှိရယ် network effect ဆိုတာကိုကတုံးတယ်ကိုတငယ်ချင်းတွေကလည်းလာတုံးလာတယ်ပုံမှန်အားဖြင့်ဒီ network တစ်ခုဖြစ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ social media ကြီးကို leave လုပ်ဖို့အတွက်ကပို့ပြီးတော့မှအရန်တစ်ခုခက်ခဲလာတယ်ဒါကြောင့်မလို့အစ်တဝင်လာတဲ့လူတွေကလည်းဟိုဘက်ကတစ်ဖက်ချမ်းမှာလူတွေမရှိတဲ့အတွက်ကြောင့်မလို့ဒီ network တစ်ခုတိဆောက်ဖို့ခက်တယ်အဲ့တော့ဒီ network effect တွေတိဆောက်ဖို့အရေးကြီးတယ်ဒီလိုလုပ်တဲ့နေရာမှာအကြောက်ကကနီးပညာကုမ္ပဏီလုပ်မယ်ဆိုတော့နံပါတ်1အရေးကြီးတာတို့ကိုယ့်ရဲ့ engineering capacity အရေးကြီးပါတယ်အဲ့တော့ engineering capacity ဆိုတာဒီနီးပညာကုမ္ပဏီလုပ်တော့မယ်ဆိုလို့ရှိရင် engineering နဲ့ပတ်သက်တဲ့ question မေးရတယ်နောက်ကိုယ့်အနေနဲ့ဒီနီးပညာနဲ့ပတ်သက်လို့ကြီးကြီးမားမားအပြောင်းလဲဖန်တီးဖို့အတွက်ကိုယ့်မှာ engineering team ကောင်းကောင်းရှိတာပေါ့အဲ့တော့ဒီတစ်ချက်မေးရတယ်ဒုတိယကျတော့ timing question လို့ခေါ်တယ်အချိန်နဲ့ပတ်သက်တဲ့မေးခွန်းပေါ့တနည်းအားဖြင့်ပြောရမယ်ဆိုလို့ရှင်ကိုအနေနဲ့ right timing ဖြစ်တလားဘာလို့လဲဆိုရင် Facebook မတိုင်ခင်က social media တွေအများကြီးရှိတယ်ကျွန်တော်ငငယ်တော့ဆို Friendster တို့အသုံးပြုတယ် HiFi တို့အသုံးပြုတယ်ဒါပေမဲ့အခုချိန်မှာမရှိတော့ဘူး MySpace တို့နော်အခုချိန်မှာဆိုဒီ social media တွေမှာအောင်မြင်တော့အောင်ဒါပေမဲ့ Facebook ကအောင်မြင်လာတယ်ဘာကြောင့်မလို့လဲဆိုရင်သူအနေနဲ့ internet ကောင်းတဲ့အချိန်ပြီးလို့ရှင် mobile ခက်တနည်းအားဖြင့် right timing ဖြစ်တဲ့အတွက်ကြောင့်မို့ဒါကြောင့်မို့မိတ်ဆွေရဲ့လုပ်ငန်းအောင် right timing မှာဖြစ်နေပြီလားဒါကြောင့်မို့ကျွန်တော်တို့ပုံမှန်အားဖြင့်ကျွန်တော် website တွေအရင်ကမစာဖြစ်ဘူး2018မှာစာဖြစ်တယ်ဘာလို့လဲဆိုရင်လူတွေကအဲ့ဒီအချိန်ကျမှကျွန်တော်မြန်မာနိုင်ငံမှာ website တွေနဲ့ပို့ပြီးတော့မှရင်းနှီးလာရတဲ့ကြောင့်မို့ဖြစ်ပါတယ်နောက်တစ်ခုကတော့ monopoly question ကိုယ်အနေနဲ့ဈေးကွက်မှာလုံးဝ market share အများကြီးရပါနိုင်လား monopoly ဒါကိုကျွန်တော်စဉ်းစားရတယ်ပြီးသွားလို့ရှိရင် the people question ပေါ့ကိုရှိမှာမှန်ကန်တဲ့ဝန်ထမ်းတွေရှိပြီလားနံပါတ်5ကတော့ကျွန်တော်တို့ distribution question ကိုယ့်ရဲ့ company စီထုတ်လုပ်မှုဝန်ဆောင်မှုတွေဘယ်လိုမျိုးပုံစံမျိုးနဲ့ဖြန့်ချိမလဲဒီနံပါတ်5မိကုန်မိရရင်နံပါတ်6ကတော့ကျွန်တော်တို့ durability question ရည်ရှိခံနိုင်မလားကျွန်တော်တို့ရဲ့
ဒီလုပ်ငန်းကနောက်ကတော့ secret question ပေါ့တခြားလူတွေမမီးပဲနဲ့ကိုယ့်ကိုမေးရမယ်မေးကုန်တနည်းအားဖြင့်တခြားလူတွေမမြင်မိပဲနဲ့တို့လွဲချော်သွားတဲ့ထူးခြားတဲ့အခွင့်အရေးတစ်ခုခုကိုကမြင်လိုက်မိသလားတခြားလူတွေမတိပဲနဲ့ကိုယ်ပဲတိထားတဲ့လျှို့ဝှက်ချက်တွေရှိသလားဒါဖြစ်ပါတယ်ဥမာအားဖြင့်ဆိုရင်ကျွန်တော်အနေနဲ့ဈေးနေပါထိရောက်မှုစပွားလို့ခေါ်တဲ့ဒီလူတွေရဲ့ psychology ပေါ်မှာမူတည်ပြီး marketing လုပ်တဲ့နည်းစနစ်ကိုတိကြရဲကကျွန်တော်ဘောကစပြီးပြောင်းလဲဖြစ်သွားတယ်အဲ့တော့ဒီနေ့ပြောချင်တာကတော့ 0 to 1 ဆိုတဲ့အဆောက်အကြောင်းပါ 0 to 1 ဆိုတော့ 0 ကနေ1 ဖြစ်ဖို့အတွက်ကျွန်တော် analog မှာဆို0နဲ့1ရှိရယ် 0 ကနေ1ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့မှာတခြားလူတွေနဲ့လုံးတဲ့ပုံစံတိုင်း live လုပ်လို့မရအောင်တို့နဲ့ကွဲထွက်ဖို့လိုတယ်ကွဲထွက်တဲ့အချိန်မှာပဲကျွန်တော်တို့အနေနဲ့မေးရမယ့် question ခုနကခုရှိရဒီခုနကခုကျွန်တော် sharing လုပ်ပေးခဲ့ပါတယ်အဲထဲမှာအရေးကြီးဆုံးအချက်၃ချက်ကိုပြောပါဆို timing အရေးကြီးပါတယ်ဘာလို့လဲဆိုကျွန်တော် engineer မဟုတ်ဘူးဒါဒီတော့ကျွန်တော်အဲ engineering question ကိုကျွန်တော်မမေးတော့ဘူးနံပါတ်၁က timing ကျွန်တော်အရေးကြီးပါတယ်ကိုကလုပ်ငန်းတစ်ခုဟိုစတဲ့အချိန် timing ဒုတိယကတော့ဒီ monopoly ကိုလည်းကျွန်တော်ဖယ်လိုက်မယ်ဘာလို့လဲဆိုရင်ကျွန်တော်အနေနဲ့က 1000 true fan လို့ခေါ်တဲ့ဒီကျွန်တော်ရပြစ်တဲ့အရောက်တစ်ထောင်ပဲအဓိက focus လုပ်တဲ့အတွက်ကြောင့်မဟုတ်ဒါနဲ့ပတ်သက်လို့လည်းကျွန်တော်နောက်ဗီဒီယိုလုပ်ပေးပါမယ်အဲ့တော့ number 1 check ကတော့ကျွန်တော် people question ပေါ့ people question ဆိုတော့ကိုလူတွေနဲ့ပတ်သက်တဲ့ question ကိုကျွန်တော်တို့မေးပါတယ်ကိုရှိမှရှိတဲ့လူတွေအားတာချက်ကပါလဲကိုဘယ်လိုမျိုးလမ်းကြောင်းတွားတင်လဲဒါဒုတိယတစ်ချက်တတိယတစ်ချက်ကတော့ကျွန်တော် distribution question ပါကျွန်တော်တို့ရ company ဝင်ဆောင်မှုတွေဘယ်လိုပုံစံမျိုးနဲ့ distribute လုပ်ချင်လဲကျွန်တော်နေနဲ့ခုနောက်ပိုင်းမှာဆို digital product တွေအနေနဲ့ distribute လုပ်ချင်အောင်ပို့ပြီးမှတော့ကြာလိုက်ဒါကြောင့်မလို့လေဒီနောက်ပိုင်းမှာဆို digital product တွေအဓိကလုပ်ဖြစ်လာဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့0 to 1နဲ့ပတ်သက်တဲ့ဆောက်တဲ့ summary လေးဖြစ်ပါတယ်အဲ့တော့မိတ်ဆွေအနေနဲ့ရော0 to 1ဆောက်ကိုဖတ်ဘူးလား comment မှာရေးပေးခဲ့ပါအောင်နောက်ပြီးတော့ဒီ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်ကျွန်တော် subscribe လုပ်ထားနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ